ုပဲရှိတာကတော့ကျွန်တော်တို့ကပေါ်ရှင်းလင်းပြသတဲ့မူဝါဒရှိတဲ့အပေါ်မှာတော့ဆရာနာရှင်စနစ်ကိုကျွန်တော်အပြီးတိုင်းချုပ်နှိမ်အောင်တိုက်သွားဖို့ဆိုတာတော့ပေါ်ရှင်းရှင်းလင်းရှိထားတယ်အဲဒါကြောင့်မို့ရှစ်ဆက်ရမယ့်ခရီးကအဝေးရှိသေးတယ်ဆိုတော့ကျွန်တော်တို့ရှင်းလင်းပြောတယ်အဲဒီကျွန်တော်ပို့ခဲ့တဲ့ message ချက်မှလည်းအဲ့ဒါလည်းပါပါတယ်အဲဒါကြောင့်မလို့ဒီဆရာနာရှင်စနစ်တိုက်ဖြတ်ရေးကိုတော့ကျွန်တော်ဆက်လက်လုပ်သွားမယ်ဟောဒီရှုပ်ဖိနေတဲ့အခြေအနေမျိုးကိုတော့ကျွန်တော်တို့မလို့ချင်တာအမှန်ပဲဒါပေမဲ့လက်ငင်းအရာကျွန်တော်တို့မြောက်ဒီမြို့ကိုယာယီအပြင်တော့ကျွန်တော်ဆုတ်ခွာရတဲ့အနေအထားဒီတဲ့ public ဆိုတော့ဒီလောက်ရတိုင်းလောက်ရတိုင်းမှာစစ်ကောင်စီကပဲကျွန်တော်တို့ကိုတတ်ရှူထိုးခွဲပြီးတော့ကို့အခြေချင်းနဲ့တခါတည်းဟိုဒီပေါ့နော်ပြဿနာတွေရှုပ်ထွေးကိုကို့ရည်မှန်းချက်ဖြစ်တဲ့ဆေးအနာရှင်တက်ဖြဲကြီးကိုမလောက်နိုင်အောင်အများရန်ကြိုးစားနေတဲ့ပုံမှာကျွန်တော်တို့အဲ့ဒီထောင်ချောက်တဲ့ဟိုမဝင်မိကွာကျွန်တော်တို့အစွမ်းကုန်ကျွန်တော်ကြိုးစားရုံးထွက်တယ်အဲ့ဒါကြောင့်မလို့ပြောချင်တာကတော့ခုလောလောဆယ်ကတော့ကျွန်တော်တို့ဘာလောက်နိုင်လဲဆိုတော့ဒီစစ်ကူလာတဲ့အပိုင်းကိုတော့ကျွန်တော်တို့ပြတ်ပြားရိုက်ချိုးပြစ်မယ်အဲ့ဒါတော့သိကြတယ်အဲ့ဒါပြီးပါပဲကျွန်တော်တို့တစ်စင့်မြစ်တစ်စင့်ဆက်သွားလို့ရမယ်ဘာဖြစ်လဲဆိုတော့ပြီးခဲ့တဲ့ကျွန်တော်တို့ statement တစ်ခုထုတ်ပြန်ထားတာရှိတယ်လေဘာဖြစ်လဲဆိုတော့ဒီစစ်ကောင်စီကိုကျွန်တော်တို့သူတစ်ပြင်းဒီမြောက်တွေမြို့ကကျွန်တော်တို့နေရာတော်တော်များများကိုကျွန်တော်တို့တိုက်ပတ်လိုက်ပြီးတဲ့နောက်မှာနှစ်ခုငါးကနေပြီးတော့တရားအောင်မှာသွားကိုတာတော့ပဲကြံတော့တာ။အဲဒါဆိုရင်တော့ကျွန်တော်တို့အတွက်ကတော့ဆက်ပြီးတော့တိုက်ရမယ်ဆိုရင်တော့တိုက်ရတော့ပြဿနာမရှိဘူး။ဘာလို့ပြီးခဲ့တဲ့395 396 390 review ဟာတွေနှစ်ခုငါးတွေအကုန်လုံးလန်ထွက်သွားအောင်ကျွန်တော်တို့မောင်းထုတ်နိုင်ပြီလေ။အဲ့ဒီကြံတဲ့ဟာလေးကကျွန်တော်တို့အတွက်ဘာမှမဟုတ်တော့ဘူးလေ။ဒါပေမဲ့ဒီတဲ့အတိုင်းပေါ့နော်ဒီအချိန်ကတမျိုးတစ်ပုံဖြစ်သွားတဲ့ဟာတော့ပြောလို့ရတယ်ဘာဖြစ်လဲဆိုတော့အဲ့ဒီမှာကျွန်တော်တို့ထုတ်ပြန်ထားတဲ့ဟာဆိုအကျွင်းကြံတွေကိုကျွန်တော်ရှင်းသွားမယ်လုံခြုံရေးအရကျွန်တော်တို့ဟိုလူထုတွေအတွက်ဟို safety day security day လုံခြုံမှုတွေပြီးနိုင်တဲ့အချိန်ကျရင်တော့ကျွန်တော်တို့ရက်ခေအညအချုပ်ရပြန်ပြီးတော့ချမယ်ဆိုတာတော့ကျွန်တော်တို့ထုတ်ပြန်ကြံရချက်တွေမှာပါပြီးသားပါနော်ဒါပေမဲ့အဲ့လိုကျွန်တော်တို့ဟိုထုတ်ပြန်ကြံရထားတဲ့အတိုင်းဟာမဟုတ်ပဲနဲ့မနစ်ကားဆိုတော့ BGM နော်စစ်ကောင်စီကိုခေါ်လာပြီးတော့ကျွန်တော်တို့အဲ့ဒီတိမ့်ပိုက်ထားတဲ့ခရယာနှစ်ကွန်ငါးမှာကျွန်တော်တို့ဟိုထွန်းထူထားတဲ့ကရင်မျိုးသားလံဖြုတ်ချလိုက်တော့ဒီစစ်ကောင်စီကိုအလံကိုတင်ပေးလိုက်တာလေအဲ့ဒါကနေဖြစ်သွားတယ်ဆိုတာဒါကတော့တစ်ကပတ်လုံးကိုအတိပေးလိုက်တာပါလေဒါကလည်းဘာမှဖုံးကွယ်ပြောနေကြလည်းမလိုတော့ဘူးလေအခြေအနေကအဲ့လိုဖြစ်သွားတယ်ပြောရမှာပေါ့နော်